မင်္ဂလာပါကျွန်တော်တို့ဒီနေ့မှာဆိုလို့ရှိရင်တော့ဒီလိုမျိုးပေါ့နော်ဒီ draggable slider ပေါ့ခါရွှဲအဲ့လိုလုပ်တဲ့နီလန်းလေးကိုကျွန်တော်တို့ပြပေးသွားမှာဖြစ်ပါတယ်ဒီ tutorial လေးမှာဆိုလို့ရှိရင်တော့ဒါကတော့ကျွန်တော်တို့ဘယ်လိုနေရာမှာပဲဖြစ်သုံးလို့ရတယ်ပေါ့နော်သူ့ကို components အနေနဲ့ကျွန်တော်တို့ကတင်ထားတယ်ပေါ့ခါတိုင်းလုပ်လို့ရတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့က page တွေနဲ့လည်းသွားလို့ရတယ်ပေါ့နော်အဲ့လို page တွေနဲ့ဆိုလို့ရှိရင်ပြဿနာကကြတော့page တွေအများကြီးဖြစ်သွားတယ်ပေါ့အဲ့တော့အခုဒီမှာဆိုလို့ရှိရင် variants တွေလည်းသုံးလို့ရတယ်ပေါ့နော် Figma မှာအဲ့အတွက်ကျွန်တော်တို့ကဒီ Figma ထဲမှာဒီလို most slider တခုဘယ်လိုလုပ်မလဲဆိုတာကိုသွားမယ်ပေါ့အဲ့တော့ကျွန်တော်ဘယ်ကိုချက်သွားလိုက်မလဲဆိုကျွန်တော် new အသစ်ယူလိုက်မယ်ပေါ့နော်ကြာဆိုလို့ရှိရင် design file new ယူလိုက်မယ်ယူလိုက်တော့အခုကျွန်တော်ကဒါ web page ပုံစံအနေနဲ့သွားတာပေါ့ကိုယ်အနေနဲ့ mobile မှာဆိုလို့ရှိရင်လည်းသုံးလို့ရတယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒီဘက်မှာဒါတစ်ခုယူလိုက်မယ်ယူလိုက်ပြီးတော့ဘာလုပ်လိုက်မလဲသူ့ကို background ဒါကျွန်တော်အမဲတစ်ချက်ထားလိုက်မယ်ပေါ့ထားလိုက်ပြီးတော့ကျွန်တော်ဒါစာလေးတစ်ချက်ရေးလိုက်မယ်SLID slider ပေါ့အဲ့တော့ကျွန်တော်ဒီမှာ font လေးတွေတစ်ချက်လုပ်လိုက်မယ်ပေါ့နော်Okay ကျွန်တော်ဒီနေရာမှာတော့အခုဒီဟိုကတစ်ခုပဲထားရတော့မယ်ဒီဟိုကပေါ့နော်ဒီခေါင်းစဉ်လေးရယ်စာသားလေးနည်းနည်းရယ်ပေါ့နော်စာသားလေးနည်းနည်းခေါင်းစဉ်လေးရယ်ဒါလေးပဲကျွန်တော်တစ်ချက်ထားလိုက်မယ်ကိုကတော့ကိုအဆင်ပြေသလိုမျိုးလေးသုံးလို့ရတယ်ပေါ့ Okay အဲ့ဒီတော့ကျွန်တော်အဆင်ပြေသလိုပဲလုပ်လိုက်တော့မယ်ပူလာပေးလိုက်မယ်30လောက်ထားလိုက်မယ်ကျွန်တော်လည်းနည်းနည်း Okay အဲ့တော့ကျွန်တော်ကဒီဘက်ဘေးနားလေးမှာဒါ slider ကိုထားမှာဖြစ်တဲ့အတွက်ကျွန်တော်ဘာလုပ်လိုက်မလဲဆိုတော့ဒီ frame ပေါ့နော်ဒီ frame နဲ့တစ်ချက်ဆွဲလိုက်မယ်ဒါလေးကိုဒါမို့လေးပေါ့နော် frame လေးနဲ့ကျွန်တော်နေရာလေးတစ်ချက်ချထားလိုက်မယ်ပေါ့နော်ချထားပြီးအဲ့ frame လေးကိုဒါ okay ပြီပေါ့ကိုဒီလောက်သုံးနေတယ်ဆိုလို့ရှိရင်ဒီ frame လေးကိုကျွန်တော်အပြင်တစ်ချက်ထုတ်လိုက်မယ်အဲ့ဒါဆိုတော့ဒီ frame 1ဆိုပြီးထွက်လာအဲ့တော့နောက်ဟိုမှာမြင်အောင်လို့ကျွန်တော် fade လေးလောလောဆယ်ခဏထည့်ထားလိုက်မယ်အဲ့ frame ကိုတော့ကျွန်တော်ဘာလုပ်လိုက်မလဲဆိုတော့ SLID ရဲ့ slider ဆိုပြီးတော့နာမည်ပေးလိုက်မယ်ပေါ့အဲ့တော့ကျွန်တော်ဒါလေးရပြီဆိုလို့ရှိရင်ကျွန်တော်ဒီထက်မှာနောက်ထပ် frame လေးတစ်ခုထပ်ဆွဲမယ်ပေါ့နော်ဘာလဲဆိုကျွန်တော်ပုံလေးထားဖို့ကျွန်တော်ဒီနေရာမှာဘာလို့ frame နဲ့ဆွဲလဲဆိုရင်နောက်ပိုင်းကျွန်တော်တို့ကဒီဟောပေါ့နောက်ပုံလေးထည့်တဲ့ခါကြလို့ရှိရင်ကျွန်တော် components အနေနဲ့လောက်ထားမှာအဲ့ကြမှာသာတင်ကိုကပုံတစ်ပုံကိုချင်းတဲ့တိုင်တဲ့ပြန်တဲ့ general state တွေမှာပါချိန်သွားမှာပေါ့နော်ဒါမှမဟုတ်လို့ရှိရင်တော့ဟို state တွေကချိန်မသွားနိုင်ဘူးအဲ့တော့ကျွန်တော်ဒီမှာ frame လေးတစ်ခုရပြီframe ရပြီဆိုတော့ခါကျသူ့ကို fade လေးနည်းနည်းခဏထည့်ထားလိုက်မယ်okay နည်းနည်းပါပေါ့နော် okay ရပြီဆိုတော့ကျွန်တော်ဒီထက်မှာသူ့ရဲ့ frame ကို round 20လောက်ထားလိုက်မယ်20လောက်ထားရပြီပုံလေးတစ်ပုံကျွန်တော်ထည့်လိုက်မယ်ပေါ့နော်ပုံလေးတစ်ပုံထည့်လိုက်မယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ပုံကို click နှိပ်လိုက်အောင်ပဲအဲဆိုသူထိပ်စားဖြစ်သွားပြီအဲ့တော့ကျွန်တော်တို့ဒီကောင်ကိုဒီ frame လေးကိုခဏကလေးပဲပြန်ထုတ်လိုက်မယ်ပေါ့နော်ထုတ်တဲ့ပြီးတော့သူ့ကိုကျွန်တော်တို့ components အနေနဲ့ပြောင်းလိုက်မယ် create components ပြောင်းလိုက်ပြီးတော့သူ့ကိုကြတော့ကျွန်တော်က SLID slide item ဆိုပြီးတော့ရေးလိုက်မယ်ပေါ့နော် slide item မှာဆိုလို့ရှိရင်သူ့variant ထည့်မယ်ပေါ့နော် variant ထည့်မှာဆိုတော့ဒီ properties ကနေပြီးတော့ variant ဆိုပြီးတော့တွားလိုက်မယ်တွားပြီးသွားရင်ကျွန်တော်တို့ဒီမှာနောက်ထပ်တစ်ခုထပ်တိုးမယ်ဘာလဲဆိုရင်သူက state ကနှစ်ခုရှိမှာပေါ့သူ့အနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဟိုဒီဘက်မှာသေးတဲ့ဟာလေးရှိရလေနော် drag လုပ်တဲ့ခါကျရင်တစ်ခုကသေးပြီးတော့ကြီးလာတဲ့ဟာမျိုးလေးဒါမျိုးလေးသွားနေတာဖြစ်တဲ့အတွက်ကျွန်တော်အကြီးနဲ့အသေးလေးနဲ့ဒါမျိုးလေးသွားမယ်ပေါ့အဲ့တော့ဒီမှာ variant 2မှာဆိုလို့ရှိရင်ကျွန်တော်တို့လောဆယ်ကျွန်တော် height ကိုပဲကျွန်တော်တစ်ချက် adjust လုပ်လိုက်မယ် height ကိုလောက်သေးလိုက်မယ်ပေါ့နော် short ယူသွားပြီဆိုလို့ရှိရင်ဒါဘာလို့မလဲဆိုတော့ကျွန်တော်ဒီကောင်လေးကိုကျွန်တော်ယူသွားမယ်ဒီ access ထဲမှာသူရှိရပေါ့နော်အဲ့တော့ဒီ slider ကိုလည်းကျွန်တော်ကဒီမှာ components အနေနဲ့ပြောင်းထားရပေါ့နော်နောက်ပြန်သုံးလို့ရအောင်လားအဲ့တော့ access ထဲကနေပြီးတော့ဒီ slide item လေးကိုဆွဲယူလိုက်မယ်ဆွဲယူပြီးဘာလို့မလဲဆိုတော့သူ့ကို3ခုလောက်ကျွန်တော် duplicate လုပ်ထားလိုက်မယ်ပေါ့နော်အဲ့တော့ဒီကောင်က okay ရပြီနောက်ထပ်တစ်ခုကျွန်တော်တို့ဒါပွားလိုက်မယ်ပေါ့နော်အဲ့တော့သူကဘာလဲဆိုလို့ရှိရင်ကျွန်တော်ပုံမှန်ဆိုလို့ရှိရင်ဒါမျိုးလေးမြင်ရမှာပေါ့ကျွန်တော်ကဒီမှာ clip content ကိုပိတ်လိုက်တာပေါ့ပိတ်လိုက်တော့ခါကျတော့သူဒါလေးမြင်ရတယ်မြင်တော့ဒီသုံးခုကိုကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်သူတို့ကိုကျွန်တော် auto layout အနေနဲ့ထားလိုက်မယ်သူ့ကိုကျွန်တော် SCR ဟို scroll ဆိုပြီးတော့ပေးလိုက်မယ်ပေါ့နော်ပေးပြီးတော့ဒီနေရာမှာကျွန်တော်တို့သူ့ရဲ့နာမည်လေးတစ်ခုချင်းစီကိုကျွန်တော်ချိန်လိုက်မယ် slide 1 2ပေါ့နော်3ပေါ့ okay ဒါဘာလို့ကျွန်တော်ရှင်းအောင်လို့ပေါ့နာမည်လေးချိန်နေပြီးတော့ဘာလုပ်လိုက်မလဲဆိုတော့ကျွန်တော်တို့ပုံလေးတွေပြောင်းလိုက်မယ်ပေါ့နော်ပုံလေးတွေချက်ပြောင်းလိုက်မယ်အဲ့တော့ကျွန်တော်ဒီမှာ unselect ကနေပြီးတော့ပုံတစ်ခုချိန်လိုက်မယ်ဆိုပါတော့အဆင်ပြေတဲ့ပုံလေးတစ်ခုပြောင်းလိုက်မယ် Okay ရပြီဆိုလို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုတော့သူတို့ကိုဒါ edit state ကနေပြီးတော့ in edit state ကိုကျွန်တော်ပြောင်းလိုက်မယ်ပြောင်းလိုက်ပြီးတော့သူကအဲ့မှာ
active မှာကျတော့ height ကိုကျွန်တော် short လိုက်တာဖြစ်တဲ့အတွက်ဒီကောင်နဲ့အပေါ်ကတ်သွားတယ်ကတ်သွားတော့ကျွန်တော်ဒီ auto layout ကနေပြီးတော့ center alignment ချိန်လိုက်မယ် okay ရပြီဆိုတော့ကျွန်တော်ဒီ slider ကိုလည်းကျွန်တော်က variant နေပေးမယ် variant နေပေးမယ်ဆိုတော့အပေါ်နည်းနည်းတိုးလိုက်မယ်ထိုးလိုက်ပါဒီ slider ကို select လုပ်လိုက်တယ်ပေါ့နော် slider ပြီးတော့ properties ကနေပြီးတော့ create new properties မှာ variant ကိုရွေးလိုက်တယ်ရွေးလိုက်လို့ရှိရင်ကျွန်တော်တို့အောက်ကအပေါင်းလေးကိုတစ်ချက်နှိပ်မယ်နှစ်ချက်နှိပ်မယ်ဒါ3ခုပေါ့နော်3ခုရပြီဆိုတော့ဒီ slider မှာခုနကလိုပဲကျွန်တော် clip content လေးကိုဖယ်ထားလိုက်မယ်အဲ့တော့ဒုတိယဟာမှာဆိုလို့ရှိရင်ဒုတိယ slide မှာပါလဲဆိုအလဲကောင်ကကြီးမယ်ဘေးနှစ်ဖက်ကသေးမယ်အဲ့တော့အလဲကောင် active လုပ်လိုက်မယ်ဘေးကောင်သေးလိုက်မယ်ပေါ့နော်အဲ့လိုပဲဒီနောက်ဆုံးဟာဆိုလို့ရှိရင်လည်းနောက်ဆုံးကကြီးမယ်ဒီရှေ့ဟာကိုသေးလိုက်မယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ကသူ့ရဲ့အစဉ်အတိုင်းလေးတော့ရပြီဆိုတော့ဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်တို့သူတို့ကိုဒါပေါ့နော် prototype လုပ်မယ်ဆိုတော့ဒီ prototype ထဲကိုဝင်လိုက်မယ်ဒီနေရာမှာအရေးကြီးတာကဘာလဲဆိုလို့ရှိရင်ကျွန်တော်ကဒီမှာ score ဆိုပြီးတော့ auto layout လေးပေးလိုက်တယ်ပေါ့နော်အဲ auto layout လေးကနေနှိပ်တဲ့ပြီးတော့ဘယ်လိုသွားမလဲဆိုရင် तू ကဒီကနေပြီးတော့ဒီမှာဆိုလို့ရှိရင်ကျွန်တော် variant 2ပေါ့နော်ဒီ2ကိုသွားမှာနော်ဒီအောက်ကကောင်လေးကိုသွားလို့မရဘူးပေါ့နော်အောက်ကကောင်လေးသွားလို့ရှိရင်ကျွန်တော်ကအလုပ်လုပ်မှာမဟုတ်အဲ့တော့ variant 2ကိုကျွန်တော်သွားလိုက်တယ်သွားလိုက်တဲ့နေရာမှာဒီနေရာမှာပါပေးလိုက်မယ်ဆိုတော့ on drag ကိုပေးလိုက်မယ်ကျွန်တော်ကတော့ဒီမှာ smart animation နဲ့သူ့ကို ease in ease out လုပ်လိုက်မယ်ပေါ့နော် okay ရပြီအဲ့လိုပဲကျွန်တော်ကဒီမှာ variant 2မှာဆိုလို့ရှိရင်လည်းဒီ variant 2ရဲ့ score ကိုနှိပ်တဲ့ပြီးတော့ပေါ့နော်ကျွန်တော်အပေါ်ကိုတစ်ချက်ပြန်သွားလိုက်မယ်ဒီနေရာမှာဆိုလို့ရှိရင်လည်းဗာလဲဆိုတော့ဒီ slide default ကိုကျွန်တော်ကသွားရမှာပေါ့နော် default ကိုတစ်ချက်သွားရမယ်သွားပြီးတော့လို့ရှိရင်ကျွန်တော်တို့ on drag ကိုနှိပ်တဲ့ပြီးတော့ဒါ ease in ease out လုပ်ရမယ်ပြီးတော့ကျွန်တော်နောက်ထပ်တစ်ခုထပ်သွားသေးချင်တာဖြစ်တဲ့ဒီအပေါင်းလေးကိုနှိပ်တဲ့ပြီးတော့ variant 3ပေါ့နော်ဒါလေးကိုကျွန်တော်ကတစ်ချက်သွားရမယ်အဲ့လိုပဲကျွန်တော်က on drag ပဲဒါတွေက okay သွားပြီဒီလိုပဲကျွန်တော်တတိယ variant 3ရဲ့ score ပေါ့နော်ဒါလေးကို score ကိုနှိပ်တဲ့ပြီးတော့ variant 2ကိုပြန်ပေးထားတယ်သူ့ကိုလည်း on drag ပဲဒါအရေးရမ်းကြည့်ပါတယ်ကျွန်တော်ကတကယ်လို့ on score ဒီဟိုပေါ့ကျွန်တော်ရဲ့ auto layout ကနေမဟုတ်ပဲသွားရဆိုလို့ရှိရင်သူက score animation ကအလုပ်လုပ်မှာမဟုတ်ဘူးเนาะ okay ဒီလိုလေးရပြီဆိုတော့ကျွန်တော်တို့ဒီ slider ကိုကျွန်တော် design ဘက်ကိုသွားပြီးတော့ clip content ကိုပိတ်လိုက်မယ်ပိတ်တဲ့ပြီးတော့ဒီကောင်လေးတွေကိုကျွန်တော်တို့ကရွှေ့လိုက်မယ်ပေါ့နော်အဲ့ဒါကောင်ကိုကျွန်တော်ရွှေ့မယ် sorry ဒီ score ကိုကျွန်တော်ရွှေ့လိုက်မယ်ပေါ့နော် okay လွန်လိုက်အဲ့တော့ကျွန်တော်နည်းနည်းလေးတခြားလေးပေါ့နော် okay ဒါ center အလဲကောင်ညီအောင်လို့ပေါ့ဒါတော့ okay ရပြီနော်အဲ့လိုပဲကျွန်တော်ဒီဘက်ကကောင်လေးကိုလည်းရွှေ့လိုက်မယ်နောက်ဆုံးအကောင်ကိုဒီအလဲကောင်ထိရအောင်သွားလိုက်မယ်ပေါ့နော်အဲ့ကျွန်တော်ညီမညီသိကျင်တယ်ဆိုလို့ရှိရင်ဒီမှာပီတန်လေးနဲ့ပေါ့နော်ဒါမို့လေးတခြားလေးတိုင်းနေပြီးတော့ညှိလို့ရတယ် okay အဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီ slider ဒီ components လေးရပြီပေါ့နော်ရပြီဆိုတော့ကျွန်တော်စမ်းကြည့်အောင် access ထဲကနေပြီးတော့တစ်ချက်သွားလိုက်မယ်အဲ့တော့ access ထဲမှာကြည့်အောင် okay ဒီမှာရှိရနော်ဒီမှာရောက်နေပြီဆိုတော့ခါကြတော့ကျွန်တော်ဒီကောင်ထည့်လိုက်မယ်ထည့်တဲ့ချိန်မှာဘာလုပ်မလဲဆိုတော့ clip content ကိုပိတ်မယ်ပြီးတော့ကျွန်တော်တို့ခုနကလုပ်ထားတဲ့ဒီဟိုပါပေါ့နော် face ကိုဖြုတ်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီကောင်ကိုတစ်ချက်ကြည့်အောင်အဲ့သူ့ကို prototype play ကြည့်လိုက်မယ်ဟုတ်ပြီ play ကြည့်မယ်ဆိုတော့ okay ဒါဆိုလို့ရှိရင်ကျွန်တော်ကဒီဘက်မှာလှပ slider လေးရတယ်ပေါ့နော်ဟိုဘက်ကိုလည်းကျွန်တော်ရွှေ့သွားလို့ရတယ်ဒီဘက်ကိုလည်းရွှေ့သွားလို့ရတယ်ပေါ့နော်ဒါမို့လေးကျွန်တော် slider လေးတစ်ခုရပါပြီဒါကတော့ကျွန်တော်တို့ဒီ Figma ထဲမှာပေါ့နော်ဒီဘလိုမျိုးcasual slider လေး components လေးကိုဖန်တီးရတယ်လဲဆိုတော့ tutorial လေးဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ကြည့်ရင်းနဲ့ပေါ့နော်တချို့အခက်အခဲလေးရှိရဆိုလို့ရှိရင်လည်း comment မှာမှတ်ပေးခဲ့နိုင်ပါတယ်အားလုံးကျေးဇူးများကြီးတင်ပါတယ်ခင်ဗျာ